ပြင်းပြင်းနဲ့မြောက်ပြည်မြို့နယ်လေးကိတ်ကောင်မြို့တိအနီးမှာရှိတဲ့စစ်ကောင်စီတပ်ရဲ့ဆွေတော်ကုန်းလက်နက်ကြီးဗျူဟာစစ်စခန်းကိုသိမ်းပိုက်လိုက်ပြီးလေးကိတ်ကောင်မှာစစ်ကောင်စီကင်းစင်သွားပြီလို့ Cobra Colon 2ကသတင်းထုတ်ပြန်ပါတယ်။အောက်တိုဘာ18မနက်9:00မှာ KNL ကင်းမျိုးသားလူမျိုးရေးတပ်မတော်နဲ့ PDF ပူးပေါင်းတပ်တွေကခုလိုသိမ်းပိုက်လိုက်တာဖြစ်ပါတယ်။နေမည်ရှင်းလင်းတဲ့အခါလက်နက်များစွာနဲ့စစ်တုပ်ပန်းတချို့ဖမ်းဆီးရမိတယ်လို့ဆိုရှယ်မီဒီယာတွေမှာသတင်းပြန့်နေပေမဲ့ Cobra Colon 2တင်ညာချက်မှာတော့အသေးစိတ်ဖော်ပြမထားပါဘူး။ဒေသခံပြည်သူတွေနဲ့တော်လှန်ရေးအဖွဲ့တွေကဒုက္ခပေးနေတဲ့ဒီလက်နက်ကြီးစခန်းဆွဲတော်ကုန်းကို3လနီးပါးထိုးစစ်ဆင်တိုက်ခိုက်ခဲ့ရတယ်လို့ဖော်ပြထားပါလေ။ကစ်ချင်ပြည်နယ်ကမ်ပိုက်တီမြို့အဝင်ကနေသားဆောင်တက်133ရဲ့အဓိကကာကင်းစခန်းကိုကရရေကချင်လွတ်လပ်ရေးတပ်မတော်နဲ့မာမိတ်တွေကအောက်တိုဘာ18မနက်ပိုင်းမှာတိုက်ခိုက်သိမ်းပိုက်လိုက်ပြီးစခန်းတစ်ခုလုံးကိုသိမ်းပိုက်နိုင်ရေးဆက်လက်ဆောင်ရွက်နေတယ်လို့ဒေတာရေးမီဒီယာ74မီဒီယာကဖော်ပြပါတယ်ဒီတိုက်ရင်ဟာတရုတ်နယ်စပ်ကုန်သွယ်ရေးအတွက်အရေးပါတဲ့ကမ်ပိုက်တီရဲ့မျိုးစုံတက်လည်းဖြစ်တယ်လို့ဆိုပါတယ်တံဝါမြို့နီးမှာရှိတဲ့နေသားဆောင်တက်133ကိုပြီးခဲ့တဲ့ရက်ပိုင်းကသိမ်းပိုက်ပြီးတဲ့နောက်ကမ်ပိုက်တီကိုဇက်တိုက်ထိုးစစ်ဆင်လာတာဖြစ်ပါလေဒီသတင်းတွေနဲ့ပတ်သက်ပြီး KIA ပြောခွင့်ရဗိုလ်မှူးကြီးနော်ဘူးကိုမေးတဲ့အခါတိုက်ပွဲတွေဆက်ဖြစ်နေတယ်လို့သာဖြေကြားပြီးဒါကချင်တိုင်းသားချင်းတိုက်ခိုက်နေတာမဟုတ်ဘူးကချင်လူထုလူသားတွေစစ်အာဏာရှင်ပြုတ်ကျရေးအတွက်တနိုင်ငံလုံးစစ်ရေးအခြေအနေနဲ့အညီတိုက်ခိုက်နေတာဖြစ်တယ်လို့ BNN ကိုပြောပါလေ။ဟုတ်ကဲ့ပါ။အိုးချဖွေဆော့လော။ကမ်ပိုက်တီပန်ဝါတကြောလုံးမှာကျွန်တော်တို့ကေအိုကေရနေနဲ့စစ်စင်ရဲ့လောက်ကတော့ကျွန်တော်တို့ကချင်တိုင်းတချင်းချင်းတိုက်ဖို့ခိုက်ဖို့ရည်ရချက်နဲ့ကျွန်တော်တို့စစ်စင်ရဲ့လောက်တာမဟုတ်ဘူး။ကုတ်ချင်းမှာတော့မြန်မာတိုင်းကလုံးဝတည့်တာနဲ့စစ်အာဏာချင်းစနစ်ချုပ်ငင်းရတဲ့တကယ်နဲ့တော်လည်းလုံနေတဲ့အချင်းကာလမှာကျွန်တော်တို့ကချင်တိုင်းသားတွေအားလုံးလည်းစည်းစည်းလုံးလုံးတငယ်တငယ်နဲ့နေဖို့အရေးကြီးပါတယ်ကျွန်တော်တို့ရတဲ့ညထိုက်တဲ့နိုင်ငံကြီးအခွင့်အရေးကြီးကိုရရှိဖို့အတွက်ကတော့ကုချင်းမှာကျွန်တော်တို့အားလုံးစည်းလုံးငင်းရပြီးမှအစ်ဒါနာရှင်စတဲ့ချုပ်ငင်းရဲ့ဘက်ကိုကျွန်တော်တို့စီရမယ်နာမောဘာတိုက်ခိုက်ဖို့ကတော့ရည်ကြီးတဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ချင်းချင်းတွေ့တွေ့တာညိုမဖြစ်အောင်ဟိုပြည်သူစစ်တပ်မှာတာဝန်ထမ်းဆောင်နေတဲ့နောက်ဘီချက်မလဲတာဝန်ထမ်းဆောင်နေတဲ့ညကိုဒီအားလုံးလည်းအဲပြည့်ပြောင်းဖို့လည်းကျွန်တော်တို့မျှော်လင့်ပါတယ်။နော်အဲကျွန်တော်တို့ချင်းတိုင်းသားတွေချင်းချင်းအဲတိုက်ခိုက်ဖို့စစ်စင်ရဲ့လုပ်တံဖို့ပို့ဆိုတာကိုကျွန်တော်ပြောကြားလို့ချင်းဖြစ်ပါတယ်။နောက်ဆုံးသတင်းတွေရတော့ကမ်ပိုက်တီမှာတိုက်ပွဲပြင်းထန်နေတဲ့အပြင်ပန်ဝါဘက်မှာလည်းပန်ဝါနဲ့သုံးမိုင်ကွာကရွာအထိကိုတရားရည်တပ်တွေရောက်ရှိနေပြီလို့သိရှိရပါတယ်။စကိုင်းတိုင်းညင်းမှုမြို့ရဲစခန်းနဲ့အထက်ကတိကျောင်းဝင်းအတွင်းတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုဒေသခံတော်လှန်ရေးတပ်တွေကဝင်ရောက်တိုက်ခိုက်ပြီးစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုရှိနိုင်တယ်လို့မိုးညို Revolution Force MNRF ကသတင်းထုတ်ပြန်ပါတယ်။အောက်တိုဘာ18မနက်တနင်္ဂနွေမှာလက်နက်ကြီးငယ်တွေနဲ့တပြိုင်တည်းမိနစ်20ခန့်ဝင်ရောက်ပစ်ခတ်ပြီးတော့စစ်ကောင်စီဘက်ကကား၈စီးနဲ့စစ်ကူရောက်လာတဲ့အတွက်တော်လှန်ရေးတပ်တွေပြန်လည်ဆုတ်ခွာခဲ့ရတယ်လို့ဆိုပါတယ်။ဒီစစ်စင်ကိုမိုးညို Revolution Force MNRF Dokilas People Defense Force မြင်းမူ DKPDF MMU နဲ့စကိုင်းမြို့နယ်တိုက်ခိုက်ရေးတပ်ခွဲနှစ်တို့ပူးပေါင်းဆောင်ရွက်တာလို့ဖော်ပြထားပါလေ။စကိုင်းတိုင်းရွှေဘုံမြို့နယ်မြင်းချင်းပြူရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကဒီသကံတော်လေးတပ်တွေကဝင်ရောက်တိုက်ခိုက်ပြီးစစ်သား9ဦးသေ10ဦးခန့်ဒဏ်ရာရတယ်လို့ People's Defense Comedy ကသတင်းထုတ်ပြန်ပါလေ။အော်တိုဘာ15ရက်နေ့9နိုင်ခွဲမှာစတင်ဝင်ရောက်တိုက်ခိုက်ပြီးလက်နက်ကြီးငယ်တွေအပြင်ဒရုန်းတွေနဲ့ပါတိုက်ခိုက်တာလို့ဆိုပါတယ်မိနစ်30ကြာကြာတိုက်ပွဲမှာစခန်းတပ်သိမ်းမှုပြင်နေတော့ရွှေဘူဘက်ကနေ
စစ်သားနဲ့ပြူစောတိအင်အားတချို့စစ်ကူရောက်လာတဲ့အတွက်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့ဖော်ပြပါတယ်။တိုက်ပွဲမှာစစ်ကောင်စီဘက်က9ဦးသေ10ဦးကျော်ဒဏ်ရာရသည်။တော်လိုင်းရေးဘက်ကလည်းရဲဘော9ဦးဒဏ်ရာရသည်လို့ဆိုပါတယ်။ဒီစစ်ရင်ကိုရွှေဘုံမြို့နယ်ပကဖရဲ့ဥဆောင်မှုနဲ့မြို့နယ်ပကဖတိုက်ခိုက်ရေးအဖွဲ့ဒုံးအဖွဲ့တပရင်းညောင်ဦးပကဖတွေညီလောင်ဒုံးအဖွဲ့တွေပူးပေါင်းဆောင်ရွက်တာလို့ဖော်ပြထားပါတယ်။မကွေးတိုင်းရောနယ်ကိုစစ်ကောင်စီတိုက်နေရင်ကဘုံချေတိုက်ခိုက်မှုကြောင့်တော်တိုင်းရေဘော2ဦးကြဆုံးပြီးအရသာ9ဦးထိခိုက်ဒဏ်ရာရတယ်လို့ရောဒီသာပြည်သူ့ကာကွယ်တပ်ဖွဲ့ YPDF ကသတင်းထုတ်ပြန်ပါတယ်။အော်တိုဘာ7ရက်မှာဂျက်ဖိုက်တာ20ကဖျားပြင်းဘုံတွေရော့ကက်တွေနဲ့ဘော်ပြင်းကျေးရွာကိုတိုက်ခိုက်စင်မှာအဲ့ဒီရွာကိုတာဝန်နဲ့ခေတ္တရောက်ရှိနေတဲ့ YPDF ထုတ်လို့ရဌာနမှူးနဲ့ရဲဘော်တဦးကြာဆုံးလာလို့ဆိုပါလေ။ရောနယ်ကိုဒီလာအတွင်းစစ်ကောင်စီကဘုံကျဲမှု၈ကြိမ်ရှိပြီးဒီအရင်9ကြိမ်မှာတော့အရသား10ဦးသေဆုံး30ကျော်ဒဏ်ရာရပြီးနေအိမ်20ကျော်ပျက်စီးသွားတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။